အားလုံးမင်္ဂလာပါကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel မှာကြိုဆိုပါတယ်သင်ခန်းစာလေးမစခင်မှာနောက်ထပ်သင်ခန်းစာများကိုလေ့လာနိုင်ရန်အတွက်ကျွန်တော်တို့ရဲ့အောင်ကွန်ပျူတာ channel ကို ဆိုင်ရယ်ဆိုင်ဒီကျွန်တော်တို့ချင်းရမှာเนาะဆိုင်ရယ်ဆိုင်ဒီချင်းရမယ်ပြီးရင်ဆိုင်ရယ်ကိုလန်းစကိနဲ့ပို့ထည့်နဲ့ပြောင်းရမှာเนาะပို့ထည့်ကိုလန်းစကိပြောင်းပြောင်းရမယ်လေးရလိုက်တယ်တောင်းလိုက်ပြောင်းပါဘောเนาะဒီလိုလိုဆိုတော့ဒါဆိုင်ရယ်ချင်းလိုက်မယ်ကျွန်တော်အနည်းငယ်လေးကြည့်လိုက်မယ်เนาะဟုတ်ပြီတိုင်းလေးကြည့်လိုက်တဲ့အခါမှာကျွန်တော်တောင်းလိုက်ကနေလေးရလိုက်ဖြစ်သွားပ
shed to new piano, or windows being a piano like that, England, you might change my. Obi da channel by no, the rule you can sell with you, she like my bam. Because a county using she like me, be my, doing the sign and see a good leo, so like my bono. I don't know, I'm not jamming the people, eh? Video lesson on July, I don't know, never, eh?